အားလုံးမင်္ဂလာပါကျွန်တော်နာမည်ဒေါက်တာဝင်းခိုင်ပါပြည်သူ့ကျန်းမာရေးအထူးပြုသုတေသီမှုဖြစ်ပါတယ်ကျွန်တော်ကတော့ဒီ research သုတေသနဆိုင်ရာအသိပညာတွေနဲ့ statistic တွက်ချက်ခြင်းဆိုင်ရာအသိပညာကိုဝေမျှပေးရရှိပါတယ်ကျွန်တော် Microsoft Excel မှာ data visualization ဘယ်လိုမျိုးလှပြီးဆွဲရမယ်ဆိုတာကိုကျွန်တော်တင်ပြနေခဲ့ပါဒီနေ့ကျွန်တော်တင်ပြမယ်ဒီ Excel မှာပေါ့နော်ဆွဲမဲ့ graph ကတော့ line graph ပဲဒါပေမဲ့ဒီ line graph ရဲ့ထူးခြားတာတော့เนาะကျွန်တော်တို့ဒီ line ရဲ့ maximum နဲ့ minimum ကိုကျွန်တော်တို့ကเนาะ highlight လုပ်ပြမှာပေါ့เนาะhighlight လုပ်တာရိုးရိုး highlight လုပ်တာမဟုတ်ဘဲね dynamic ပေါ့เนาะ highlight လုပ်တာကိုကျွန်တော်တင်ပြပေးသွားမှာဖြစ်ပါတယ်dynamic highlight လုပ်ရဲဆိုတာဘယ်လိုပဲပေါ့เนาะကျွန်တော်ဒီမှာ line graph ကြီးတစ်ခုဆွဲထားတယ်တစ်နှစ်စာရောင်းအားကိုကျွန်တော်ဆွဲထားတယ်ပေါ့เนาะရောင်းအားဆွဲထားပြီးတဲ့အချိန်မှာကျွန်တော်က line graph เนาะကျွန်တော်ဘယ်လိုလုပ်လဲဥပမာခုเนาะအောက်တိုဘာလ900အများဆုံးရဲ့လူ900ကျသွားတယ်ဆိုလို့ရှိရင်ဟာပါဒီ September 800အများဆုံးဖြစ်သွားတယ်အများဆုံးကိုဘာလုပ်ပြမယ် highlight လုပ်ပြရပေါ့เนาะကျွန်တော်က100ပြီးတော့เนาะဒီ February 125ဖြစ်သွားတယ်ဆိုရင်125မှာเนาะအနည်းဆုံးနှစ်ချိန်ရှိတယ်နှစ် point ရှိတယ်ဒါကိုအနည်းမဲ့ပြီးတော့အနည်းဆုံးပြတယ်ပေါ့เนาะဒါမျိုး dynamic ဖြစ်နေရပေါ့เนาะကျွန်တော်ဒီဟာကိုလက်နဲ့မဆွဲဘူးเนาะ dynamic ဖြစ်အောင်ဆွဲအားခြင်းအပြင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ data ကိုပြင်လိုက်တာနဲ့ဒီဘက်ကပုံဟာလိုက်ပြီးတော့ပြင်တယ်ပေါ့เนาะဆိုတော့ဒါမျိုးကိုကျွန်တော်ဒီမြေဘက်တွေလုပ်ပြပြီးမှဖြစ်ပါတယ်ကျွန်တော်ဒီ data ကိုကျွန်တော်ရဲ့เนาะဒီ video ရဲ့ description မှာကျွန်တော်ပေးထားပါတယ်ကျွန်တော်စပြီးတော့အစဆုံးစပြီးတော့ဆွဲပြပါမယ်เนาะဆိုတော့အစဆွဲမှဖြစ်တဲ့အတွက်ကျွန်တော်တို့ data ကိုကျွန်တော်ကပြင်ဆင်ရမယ်data ကိုကျွန်တော်ကဟို January February ဆိုပြီးတော့ကျွန်တော်တို့เนาะဒီနှစ်စာကျွန်တော်တို့ data လေးကိုကျွန်တော်ပြင်လိုက်မယ်ကျွန်တော်ရောင်းအားပေါ့เนาะရောင်းအားကိုကျွန်တော်ဒီမှာเนาะထည့်လိုက်မယ်ပေါ့เนาะရောင်းအားတော့ကြိုက်တယ်လို့ထည့်ပါဟိုကိုယ့်ရဲ့တကယ်ရောင်းအားအစ်စ်ပေါ့ဗျာเนาะဆိုတော့အနှစ်စာရောင်းအားလေးကိုကျွန်တော်တို့တခုကျွန်တော်တို့ထည့်ကြည့်မယ်ပေါ့เนาะထည့်ကြည့်ပြီးတော့ကျွန်တော်တို့ဒါကိုဘယ်လာကအများဆုံးဘယ်လာအနည်းဆုံးဆိုတော့ဖန်တီးမယ်ပေါ့ဆိုတော့ကျွန်တော်ဒီမှာအရင်ဆုံးကျွန်တော်ဘာလုပ်မှာလဲဆိုလို့ရှိရင်line graph ကိုကျွန်တော်စပြီးတော့ဆွဲလိုက်မှာဖြစ်ပါတယ်เนาะဒါ line graph လေးတစ်ခုကျွန်တော်တို့တစ်နှစ်စာ graph လေးရအဲ့ graph လေးမှာကျွန်တော်တို့ကเนาะဘာလုပ်မှာလဲဆိုတော့เนาะကျွန်တော်တို့နှစ်ကွက်ထပ်ထည့်မယ်တစ်ကွက်ကတော့ကျွန်တော်ကmaximum နဲ့တစ်ခွက်ကတော့ minimum ပေါ့เนาะတစ်ခွက်စီထပ်ထည့်မယ်အဓိပ္ပာယ်ကပါပဲဆိုတော့ဒီအပြောက်လေးတွေကိုကျွန်တော်ကဒီမှာเนาะmaximum ဖြစ်ခဲ့ရင်ဒီ maximum value ကိုဒီမှာပေါ်မယ် minimum ဖြစ်ခဲ့ရင် minimum value ကိုပေါ်မယ်အဲ့ပေါ်တဲ့ကဏ္ဍနှစ်ခုဒီမှာဆွဲမယ်ပေါ့เนาะဆိုတော့အဲ့ဒီဟာမျိုးကျွန်တော်တို့ကဆွဲမှာဖြစ်တယ်ကျွန်တော်ကနည်းနည်းပြီးကျွန်တော်တို့ဒီ formula လေး Excel formula လေးကျွန်တော်ကတောင်းရမယ်အဲ့ Excel formula လေးပဲကျွန်တော် description မှာကျွန်တော်ပေးထားတယ်เนาะဆိုတော့ if နဲ့ကျွန်တော်တောင်းမယ် if တိတ်ပြရပါမယ်ဆိုတော့ဒီ cell ကိုကျွန်တော်ကဘာလုပ်မလဲဆိုတော့ maximum ဖြစ်သလားဆိုတော့မေးပါမယ်เนาะmaximum ဒီပဲအဲ့ဒါကြည့်ပါဆိုတော့ ER ပဲကြည့်မှာပေါ့เนาะ ER ပဲမှာကျွန်တော်ပုံဒီကားချက်ဒီ range ပဲဖြစ်တဲ့အတွက်ကျွန်တော် F4 ပြီးမှကျွန်တော်နှိပ်လိုက်တယ်ပြီးလို့ရှိရင်ကျွန်တော် comma လုပ်ပြီးတော့ဒီကောင်ဒီ maximum ဖြစ်ခဲ့ရင်ဒီကဏ္ဍကိုပြန်ပြမယ်ပေါ့เนาะတကယ်လို့ maximum မဖြစ်ခဲ့ရင်တော့ကျွန်တော်ဘာမှမပြအောင် blank ပြမယ်ဆိုပြီးတော့ကျွန်တော် double quote ပြီးကျွန်တော်ထည့်လိုက်တယ်ပေါ့เนาะဆိုတော့ဒီ formula လေးကျွန်တော်ရိုက်ထည့်လိုက်တယ်เนาะဆိုတော့ဒါပြီး maximum မဟုတ်လို့မပြအောင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ဒီ formula လေးကို copy ကူးလိုက်တဲ့အခါမှာဒီမှာ maximum ဖြစ်တဲ့ဒီပုဂ္ဂိုလ်ကเนาะဒီမှာလာပြီးတော့ပြတယ်ပေါ့เนาะတကယ်လို့ကျွန်တော်အရာကိုเนาะဒီမှာ900ကျွန်တော်ရွှေ့ပါရင်900နေရာမှာလာပြမှာပေါ့เนาะဆိုတော့အဲ့အတိတ်ပဲဒီဘက် minimum ပဲခုနလိုပဲเนาะကျွန်တော် if function နဲ့ကျွန်တော်ကသုံးမယ်ဒီကောင်ဟာเนาะ equal to minimum ဟုတ်တလားပေါ့เนาะခုနပဲ range ရရပြီးတော့ dt range ကိုကျွန်တော်ကစစ်မယ် f4 ပြီးမှကျွန်တော်စစ်လိုက်တယ်ပြီးလို့ရှိရင်ဟုတ်ခဲ့ရင်ဒါကိုပြမဟုတ်ခဲ့ရင်ကျွန်တော်က blank ပြမယ်ဆိုပြီးတော့ကျွန်တော်ကမလုပ်လိုက်ပဲပေးလိုက်တယ်ပြီးရင်ဒီ comment ကိုကျွန်တော်ကအားလုံးကို copy ကူးလိုက်เนาะအဲ့မှာဒီမှာ minimum 2 point ထွက်လာပြီပေါ့เนาะဆိုတော့ဒါမျိုးကျွန်တော်ကဒါ minimum နဲ့ maximum ကျွန်တော်ပြလိုက်တယ်ပြပြီးလို့ရှိရင်ခုနကျွန်တော်ဆွဲထားတဲ့ hot graph ပေါ့เนาะဒီ graph ကိုကျွန်တော်ကเนาะဒီ graph ဒီ January 6နဲ့ဒီလနဲ့ပဲဆွဲထားပြီးအဲ့ဒါကိုကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ဒီဘက်ကို extend ချဲ့လိုက်
essential ပိုင်းကျွန်တော်ဘာမှထွက်ပါပဲဆိုရင်ဒီနောက်ထပ် line 2 line ကျွန်တော်ထွက်လာတယ်ပေါ့เนาะအဲ့တော့ line 2 line ဒီဘာပဲဆိုတော့ gray line ဒီကျွန်တော်တို့เนาะ minimum line orange line ဒီ maximum line ပေါ့เนาะဒါပေမဲ့ကျွန်တော်တို့ကဟို point ပဲလုပ်ချင်တာပေါ့เนาะ point ပဲလုပ်ချင်တာ line ကိုမလုပ်ချင်ဘူးဆိုတော့ကျွန်တော်တို့ကဒီ cell ကိုတော့ကျွန်တော် line နဲ့ပြပြီးတော့ minimum maximum ကိုကျွန်တော် point ပဲကျွန်တော်ပြစီချင်တာပေါ့เนาะအဲ့မှာကျွန်တော်ရဲ့ formula ကိုကျွန်တော်နည်းနည်းလေးဒီမှာပြင်လို့ရတယ်ဟောဒီအောင် blank ဆိုတဲ့အဓိပ္ပာယ်ကကျွန်တော်0ပေါ့0မှာ line တွေပါဆွဲပြနေတာเนาะအဲ့တော့0မှာ line တွေပါဆွဲပြပြီးတော့เนาะကျွန်တော်တို့လိုချင်တဲ့ပုံစံမထွက်ဘူးဖြစ်နေတာပေါ့เนาะဆိုတော့ကျွန်တော်ကဒီနားမှာဘာပြင်လို့ရလဲဆိုတော့အဲ့ဒီ blend ဆိုတဲ့နေရာကိုကျွန်တော်ရဲ့ formula မျိုးတစ်ခုပြောင်းလို့ရတယ်အဲ့ဒါပါဆိုနားပေါ့ near ပေါ့เนาะကျွန်တော် excel မှာ line graph မှာနားဆိုတာကိုပေးလို့ရတယ်အဲ့တော့ na ဆိုတဲ့ function လေးကျွန်တော် excel မှာရှိတယ်နား value ကျွန်တော်ထည့်လိုက်တယ်နားဆိုတာဘာမှမပြအောင်အဲ့လိုပြောချင်တာပေါ့เนาะအဲ့တော့ဟို blend ဆိုတော့0ကိုမှပြနေတဲ့အတွက်ကျွန်တော်0ကိုဖျောက်ခြင်းပဲဒီ line ကိုဖျောက်ခြင်းပဲအတွက်နားလုပ်ပြလိုက်တယ်ပေါ့เนาะဆိုတော့အဲ့မှာ enter ခေါက်လိုက်ပြီးတော့ကျွန်တော်ကเนาะနားဖြစ်သွားပြီပေါ့เนาะနားဖြစ်သွားတဲ့အချိန်မှာကျွန်တော်ကျန်မဲ့ဟာပြီးပဲကျွန်တော် copy ဆွဲလိုက်မယ်ဆိုရင်ဒါအိမ်မှာ rainbow ရောင်เนาะတစ် point လေးပဲကျွန်တော်ကဘာဖြစ်ပါပဲကြံတော့ပဲပေါ့ကြံမဲ့ဟာတွေကနားဖြစ်သွားတာပေါ့เนาะဆိုတော့ okay ဒါမျိုးပဲကျွန်တော်တို့เนาะ minimum ပဲကျွန်တော်ကเนาะ minimum ကိုပဲကျွန်တော်နားနဲ့ကျွန်တော်အစားထိုးပြလိုက်မယ်เนาะဆိုရင်ဒါအားလုံးကကျွန်တော်ဘာဖြစ်သွားပဲဆိုရင်နား point ပဲဖြစ်သွားရှင် minimum point ပဲကျွန်တော်ဘာဖြစ်အောင်မယ်ပေါ်တော့မယ်ပေါ့เนาะဒါကျွန်တော်တို့လိုချင်တယ်အကြမ်းမြင်เนาะပုံစံကျွန်တော်တို့ကဘာဖြစ်သွားပဲဆိုတော့ရရှိသွားပြီပေါ့เนาะရရှိသွားတဲ့အချိန်မှာကျွန်တော်ကဘာလုပ်ရလဲဆိုတော့ဒီဟွာဘေးကိုเนาะအယောင်ဘေးကိုเนาะဒီဟွာဘေးကျွန်တော်ပြင်မယ်ပြင်မဲ့အခါမှာကျွန်တော်ကเนาะဒီရွေးချယ်ပဲเนาะကျွန်တော်ဒီ format shape လုပ်တဲ့နေရာမှာကျွန်တော်ကเนาะဒီရွေးချယ်ပဲitem မှန်ဖို့လိုပဲပေါ့เนาะအခုကျွန်တော် maximum စပြင်မယ်ဆို maximum ကိုကျွန်တော်ရွေးလိုက်တယ်အဲ့တော့ကျွန်တော် double ဟိုပထမအကြိမ်ရွေးရမယ်ဒုတိယအကြိမ်ရွေးရမယ်เนาะနှစ်ကြိမ်ရွေးတာကျွန်တော်ဟို option ချင်းမတူဘူးပေါ့เนาะဒါကြောင့်ကျွန်တော်ကဒတိထားရမယ်ဒီမှာအဲ့လိုမျိုးမလုပ်တဲ့ဒီမှာ series မှာကျွန်တော် series maximum series minimum ကိုရွေးလိုက်ပေါ့เนาะအဲ့ဒါပို့ပြီးတော့လောက်ရတာပို့ပြီးတော့စင်ပြေเนาะအဲ့တော့ okay series maximum ကိုကျွန်တော်စပြီးတော့ပြင်မယ်အဲ့ maximum ရဲ့ marker ကိုကျွန်တော်ကเนาะဘာလုပ်မလဲဆိုလို့ရှိရင်เนาะဒီ film ထည့်ပါဦးပေါ့เนาะ film ထည့်ပါမယ်မယ်ကျွန်တော်ကသူ့ရဲ့ marker option ကိုကျွန်တော်ကเนาะအယောင်ဘာလုပ်လိုက်မလဲဆိုတော့အစိမ်းရောင်ကျွန်တော်ပြောင်းလိုက်မယ်เนาะဒါကကောင်းသွားတာဆိုတော့အစိမ်းမီးနဲ့ကျွန်တော်ကဘာလုပ်လိုက်မလဲဆိုရင်ကြီးပေးကျွန်တော်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီเนาะ marker ဒီ marker လေးပေါ့ဒီ series ရဲ့ဒီ marker လေးကိုကျွန်တော်ကother ဒီ marker option မှာဒီ building เนาะဒီ site လေးကိုနည်းနည်းလေးကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ကြီးလိုက်မယ်ကြီးပြလိုက်မယ်เนาะဆိုတော့အရာလေးကိုကျွန်တော်ဝိုင်းပြလိုက်တဲ့သဘောဖြစ်သွားပါပေါ့เนาะတရားမှုရှိသွားပြီအဲဆိုရင်ဒါ maximum ကိုကျွန်တော်ဘာလုပ်လိုက်ပြီလဲဆိုတော့ပြင်ဆင်လိုက်ပြီပေါ့เนาะစိမ်းအောင်ပြီးမြဲကျွန်တော် maximum ကိုဝိုင်းပြမယ် okay နောက်တစ်ခုက minimum ကိုပြင်မယ်minimum မှာကျွန်တော်ကเนาะဒီ series minimum ရွေးလိုက်ပဲရပဲအဲ့ရဲ့ marker ပဲအလားတူပဲခုန building မှာကျွန်တော်တို့ကိုဘာလုပ်လိုက်မယ် set လေးပေါက်ကြည့်လိုက်မယ် fill မလုပ်တော့ဘူး and then သူ့ရဲ့เนาะ line ကိုကျွန်တော်ကနည်းနည်းလေးထူလိုက်မယ်ပေါ့เนาะminimum ဖြစ်တဲ့အတွက်ဟိုအနီရောင်ပဲကျွန်တော်ပြမယ်ဒါเนาะ warning ပေးနေရဆိုတဲ့သဘောပေါ့เนาะအဲ့လိုမျိုးအဲ့ဒါ minimum 2.25ပေါ့เนาะ line 22လေးကျွန်တော်ပေးလိုက်တဲ့အခါမှာဒါဘာဖြစ်သွားလဲဆိုလို့ရှိရင်เนาะminimum နဲ့ maximum ကိုကျွန်တော်ပြသွားပြီပြသွားပြီးအောက်ကရိုးရိုး line တွေကကျွန်တော်တို့ကเนาะရိုး line တွေကကျွန်တော်တို့ကအဆင်မပြေပါဘူးထင်လို့ရှိရင်ကျွန်တော်ရိုးရိုး line ပေါ့ C line ကိုကျွန်တော်ပြင်လို့ရတယ်ခုနလိုပဲဒီ C line ရဲ့marker လေးကိုเนาะ no fill no fill ကြောင့်မပါဘူးเนาะsolid fill ပေးမယ် and then ကျွန်တော်တို့border မထည့်တော့ဘူးပေါ့เนาะ border မထည့်တော့ဘူး and then ကျွန်တော်တို့ဒီ series အပြပေးပြီပေါ့เนาะဒီ series အပြပေးပြီကျွန်တော်ကအရောင်နည်းနည်းပြီးပြောင်းပေးလိုက်မယ်ပေါ့เนาะကျွန်တော်gray ပေါ့ sorry เนาะseries ကိုကျွန်တော်ရွေးရမယ်gray ပေါ့ကျွန်တော်ကပေးလိုက်မယ်ပေါ့เนาะ gray ပေါ့ပြီးကျွန်တော်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့เนาะမရောတော့ဘူးလို့เนาะเนาะထင်တယ်ပေါ့เนาะထားပါအပြောက်ပြီးနဲ့ line ပြီးမဲ့ကိုကျွန်တော်ဘာလုပ်လိုက်လဲဆိုတော့ခွဲခြားပေးလိုက်တယ်ပေါ့เนาะအဲ့တော့
okay ဒါဆိုရင် marker ရဲ့ option ကြတော့ကျွန်တော်ကအရောင်မပြောင်းခဲ့အတိုင်းပဲထားလိုက်ပါမယ်เนาะဆိုတော့ဒီ cover line ကိုပဲကျွန်တော်လိုက်ပြောင်းလို့ရတယ်တခုပေါ့เนาะကျွန်တော်တို့အရောင်လေးပြောင်းလိုက်ရတယ်เนาะ okay ဒါနည်းနည်းပို့လာတယ်เนาะ okay ဆိုတော့marker တော့ကျွန်တော်အပြပဲထားလိုက် okay เนาะဒါပြီးဆိုရင်ပို့လာသွားပြီ okay ဒါဆိုရင်ကျွန်တော်ရဲ့เนาะအသက်ကြကျွန်တော်ဝိုင်းလာပြီးသွားပြီเนาะဆိုရင်ကျွန်တော်label เนาะ label ကျွန်တော်ပေးမယ်ဆိုတော့ဒီအသက်ကြဒီ marker လေးကိုကျွန်တော်เนาะဒီဘာလုပ်ရမလဲဆိုရင်သူ့ရဲ့ဒီ label လေးကိုเนาะ add label data ကျွန်တော်ထည့်လိုက်အဲဆိုရင်သူ့ရဲ့ကဏ္ဍပြကဏ္ဍဒီဘေးမှာရောက်နေရဆိုရင်ကျွန်တော်ကဒီကဏ္ဍကိုကျွန်တော်เนาะဘာလုပ်ရမလဲဆိုတော့maximum ဆိုတော့ကျွန်တော်အထက်ကိုတင်လိုက်လို့ရတယ်เนาะ okay minimum အလားတူပဲကျွန်တော် minimum ကိုdata label ပေးလိုက်မယ်ပြီးရင်ဒီကဏ္ဍကိုကျွန်တော်က minimum ဆိုတော့ကျွန်တော်အောက်ကိုရွှေ့လိုက်ဒါဆိုရင်เนาะရွှေ့သွားပြီ okay ဒါကိုကျွန်တော်ကเนาะအရောင်လေးပေါ့เนาะအရောင်လေးကျွန်တော်ပြောင်းလိုက်မယ်ဒါဆိုရင်ဒါအစိမ်းနဲ့เนาะအနီနဲ့အရန်တိတာသွားပြီပေါ့เนาะဆိုတော့this is a minimum နဲ့ maximum ကိုကျွန်တော်တို့ကဘာလို့ရလဲပေါ့ compare လုပ်ကြည့်လို့ရသွားပြီပေါ့เนาะပြီးရင်ကျန်တာတော့ကျွန်တော်အောက်က grid baby เนาะကျွန်တော်တို့ဘာလို့ရလဲဆိုတော့ grid baby ကိုကျွန်တော်ကမှိန်ပလိုက်လို့ရပဲအပြောက်ပြီးပေးပလိုက်မယ်เนาะဒါတော့ကိုလှတယ်လို့ပေါ့เนาะကိုအဆင်ပြေတယ်လို့ကျွန်တော်လိုက်ပြီးတော့ပြုပြင်လို့ရတယ်ပေါ့เนาะဒါကျွန်တော်တို့လိုချင်တဲ့ရပြီကျွန်တော်ပြင်ကြည့်ရအောင်ကျွန်တော်တို့เนาะဒီ900ကို short ကြည့်မယ်900ကိုကျွန်တော်တို့ဟာလာထားပါတော့เนาะ900ကျွန်တော် short လိုက်မယ်ဆိုရင်ဒါ800အများဆုံးဖြစ်သွားပြီ100အမားတွေကိုကျွန်တော်တို့ဟာလာ900တစ်ချက်ပြောင်းကြည့်မယ်ဒါဆိုရင်တက်သွားရင်မပေါ်တော့ဘူးပေါ့เนาะဆိုတော့ဒါ100စိတ်เนาะဒါအနည်းဆုံးဖြစ်နေပြီပဲကျွန်တော်250တင်လိုက်မယ်ဒါဆိုရင်ဒါဒီဘက်ကအနည်းဆုံးဖြစ်သွားပြီเนาะစသဖြင့်ကျွန်တော်ဒါမျိုးကျွန်တော်ဘာလို့ရလဲဆိုရင်လိုက်ပြီးတော့ကျွန်တော်ရဲ့ data ဟာလိုက်ပြီးတော့ပြောင်းလဲနေတယ်ပေါ့เนาะဆိုတော့ဒါကျွန်တော်ဆွဲခြင်းမဲ့အခြေခံပေါ့เนาะအဲ့မှာကျွန်တော် graph ကကျွန်တော်ပြဖို့ကဒီနှစ် column ကိုကျွန်တော်ဖျောက်ပြရမယ်เนาะကျွန်တော်မပူခြင်းကိုဖျောက်ပြရမယ်ပေါ့เนาะဖျောက်ပြရမယ်ဆိုရင်ကျွန်တော်မရှိပဲဆိုတော့ high ဘဝိုင်းเนาะ high ဘဝိုင်းဘာဖြစ်လဲ economy ပျောက်သွားတယ်เนาะကျွန်တော်ဒီမှာဒါမျိုးကိုကျွန်တော် high လုပ်ကြည့်လိုက်မယ်เนาะ high လုပ်ကြည့်လိုက်ဘာဖြစ်ပျောက်သွားတယ်အဆင်မပြေဘူးเนาะအဆင်မပြေဘူးကျွန်တော်က high လုပ်မယ်အစားเนาะကျွန်တော်သုံးတဲ့ technique ကိုကျွန်တော်ဒီ data ကိုကျွန်တော်ဘာလုပ်လိုက်တော့ group လုပ်လိုက်တယ်နော် group လုပ်လိုက်တယ် group လုပ်လိုက်ပြီးတော့အဲ့ data ကိုယူပြီးကျွန်တော်ဖျောက်လိုက်တယ်เนาะအဲ့လိုမျိုး group လုပ်ပြီးတော့ data ပြီးကျွန်တော်ဖျောက်လိုက်မယ်ဖျောက်ပြီးရင်ကျွန်တော်ဘာလုပ်ရလဲဆိုလို့ရှိရင်ဒီ data series မှာเนาะကျွန်တော် right click နဲ့ဒီ select data မှာကျွန်တော်hidden and empty cell ဆိုတဲ့เนาะနေရာမှာကျွန်တော်တွားပြီးတော့ show data in hidden and row ပေးလို့ရတယ်ဒါဆိုရင်ပြန်ပေါ်လာပြီပေါ့เนาะအဲဆိုရင်ကျွန်တော်ဒါပေးလိုက်တာပဲဒီပါgroup ဖွဲ့ပြီးတော့ဖျောက်ထားတယ်လို့တော့ကျွန်တော်တို့ကဏ္ဍမီပြန်ပြီးတော့ပေါ်လိုက်တယ်ပေါ့เนาะဒါဆိုရင်ဒါကျွန်တော်တို့အရန်ဖတာဖြစ်တဲ့เนาะကျွန်တော်တို့ရဲ့ဒါဒီ line graph ပေးဟာ minimum maximum ကို highlight လုပ်ပြီးတော့မှเนาะကျွန်တော်တို့ဘာဖြစ်သွားပြီလဲဆိုရင်ပေါ်ပြသွားပြီဖြစ်တယ်ပေါ့เนาะဆိုတော့this is a ဒီ graph အဲမှာเนาะတော်တော်လေးဆွဲတင်တဲ့ graph လေးကိုကျွန်တော်ယူဆပြီးတော့ကျွန်တော်ဒါ share ပေးလိုက်တာဖြစ်ပါတယ်ဆွဲကြည့်ပါမရရင်ကျွန်တော်ရဲ့ video ရဲ့ comment မှာလာရောက်ပြီးတော့ဆွေးနွေးနိုင်ပါတယ်ကျွန်တော်ဒီနေ့ဆွဲသွားတဲ့ Excel နဲ့ဒီ minimum maximum highlight လုပ်ထားတဲ့เนาะ line graph ပြီးစမ်းကြည့်ရတာအဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်เนาะဒီ effect ပို့ပြီးတော့လွယ်နီးရှိမယ်ကျွန်တော်လာပြီးတော့ပြောပြပေးနိုင်ပါတယ်ဒီ video လေးကမိတ်ဆွေရဲ့เนาะတကယ်ချင်းတယောက်ကိုအကျိုးပြုစေနိုင်တယ်လို့ထင်ကျွန်တော်ရဲ့ဒီ video ကို share ပေးလို့ရပါတယ်เนาะကျွန်တော်ဆက်လက်ပြီးတော့လည်း Excel နဲ့เนาะ data visualization ကိုဆက်လက်ပြီးတော့ဆွဲပြပေးအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel ကို like and share လုပ်ထားပြီးတော့ခေါင်းလောင်းလေးကိုနှိပ်တွားပေးလို့ရပါတယ်အားလုံးမင်္ဂလာရှိတော့နေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေအားလုံးကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေ